Hi အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ဒီနေ့ညနေမှာကျွန်တော်ကြည့်ရမယ့်သတင်းတွေကတော့မကြခင်နိုင်တော့မယ်လောလောဆယ်ဘလောက်တောင်တိတ်ကန်ထီကြပြီးတယ်အဲ့ဒီတက်ဖြတ်တဲ့ကောင်းကြီးကိုမင်းတို့ဆက်လက်ဖို့ပြီးရင်တော့မင်းတို့ပါချီးတွင်နဲ့ကြလိုက်မယ်ဘယ်လိုမှမမြင်အောင်လိုက်အနေနဲ့ယာယီတမတအဖြစ်ဆောင်ရွက်မှာလားနာဆာကဥက္ကဋ္ဌအဖြစ်ပဲဆောင်ရွက်မှာလားဆိုတဲ့မိကုန်းနဲ့ပတ်သက်ပြီးပြောရရင်မျက်မှောက်မြန်မာတမိုင်းမှာအရက်ဆက်ဆုံးတဲ့ဉာဏ်ပညာအမဲ့ဆုံးအာနာရှင်မဲအောင်လိုက်ကတော့ဦးသန်းရွှေလိုအခွင့်အရေးမျိုးရနိုင်ပွဲကအကြောင်းမရှိပါဘူးစစ်ကောင်စီဘက်ကသေတဲ့သူတွေတော်တော်များတဲ့အပြင်စစ်သားတွေရဲ့မပါလောင်းတွေနဲ့လက်နက်ခေယံတွေကိုပါတင်းစီရရှိထားတဲ့အကြောင်ဟုတ်ကဲ့ကျွန်တော်ပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့လာရှိုးကဒူဘူယာဗိုလ်မှူးကြီးအဆင့်ပါစစ်ကောင်စီတပ်ဖွဲ့ဝင်300ကျော် MNDAA ထံလက်နက်ချလေးဝင်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါရင်နော်အဲ့တော့မင်းအောင်လိုက်တွတ်သူတမရရာထူးကိုယူလိုက်တိုင်းတပြိုင်တည်းပေါ့နော်အောက်မှာလည်းစစ်သားတွေအလင်းဝင်လာတာနဲတာပေါ့နော်300ကျော်ဆိုတော့အဲ့တော့ဖတ်ကြည့်လာနော်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်တွင်ရှိစစ်ကောင်စီတပ်များမှဒုတိယဗိုလ်မှူးကြီး2ဦးဗိုလ်မှူး2ဦးဗိုလ်ကြီး5ဦးတို့ကိုဦးဆောင်၍စုစုပေါင်းတပ်ဖွဲ့ဝင်318ဦး MNDAA ထံလက်နက်ချလင်းဝင်ကြောင်း MNDAA ရဲ့သတင်းထုတ်ပြန်လိုက်ပါသည်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါရဲ့နော်ပို့ပြီးတော့ဝန်သားစရာကောင်းတာဒီမှာနော်မင်းအောင်လာရေးစစ်အနာသိစစ်တအားတိုက်ထုတ်ရန်မဟာမိတ်တပ်ဖွဲ့တွေပါဝင်လိုကြောင်းလဲလက်နက်ချလင်းဝင်သူများကထုတ်ပေါ်ပြောဆိုခဲ့ပါသည်ဆိုတဲ့သတင်းဖြစ်ပါရဲ့နော်အဲ့တော့318ယောက်လင်းဝင်ပြီးတော့မင်းအောင်လိုင်ကိုပြန်ချမယ်ပြန်ချချင်ပါတယ်ဆိုပြီးမှပြောထားတာပဲဖြစ်ပါရဲ့နော်အရင်ပဲအားရစရာကောင်းတဲ့သတင်းဖြစ်ပါရဲ့နော်ဒါကတော့လင်းဝင်လာသူတွေရဲ့ပုံတွေပဲဖြစ်ပါရဲ့နော်ကြည့်ကြပါဦးအခန်းထဲမှာပြည့်ပဲဖြစ်ပါရဲ့နော်ဒါကတော့ဗိုလ်မှူးကြီးတွေပေါ့နော်ကဲဒီမှာတန်းစီနေတာပဲဘာဖြစ်ဖြစ်ပေါ့နော်ခေါင်းဆောင်တယောက်ကဒီအထွေးခေါ်ကောင်းသွားတယ်စဉ်းစားတက်တယ်ဆိုရင်အောက်ကလူတွေအသက်ချမ်းသာရတယ်ဆိုတာဒါကတော့ဥပမာပဲပေါ့နော်ဒီမှာ300ကျော်နော်နဲတာမဟုတ်ဘူးအဲ့တိုက်တယ်ဆိုရင်လည်းသူတို့နိုင်မှာလည်းမဟုတ်ပါဘူးနော်အဲ့တော့တမရယူမင်းအောင်လိုင်ကတွေ့တဲ့သူတမရယူပေးလိုက်တဲ့ခရေရပေါ့နော်ဘယ်လောက်ထိယူနေပြီလဲဆိုတာအားလုံးသိပြီးသားဖြစ်ပါရဲ့နော်အဲ့တော့အယူရဲ့လက်အောက်မှာနေတယ်ဆိုရင်တော့အသက်ကတေချာမှာမဟုတ်ပါဘူးနော်အဲ့တော့အမြန်ဆုံးလင်းဝင်တာအကောင်းဆုံးပဲလို့ပြောရင်းနဲ့နောက်ထပ်ဗီဒီယိုတစ်ပုဒ်နောက်ထပ်သတင်းတစ်ပုဒ်ကိုကျွန်တော်ကြည့်လာအောင်နော်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကအကြမ်းဖက်စစ်ကောင်စီရဲ့ခလရ68တပ်စခန်းကိုမြောက်ပိုင်းမဟာမိတ်တပ်တွေကအပိသက်သိမ်းပိုက်လိုက်ပြီးစစ်ကောင်စီဘက်ကသေကုံကြတဲ့စစ်သားတွေရဲ့မပါလောင်းတွေနဲ့လက်နက်ကင်းရန်တွေကိုပါသိမ်းဆည်းရရှိထားတယ်လို့ညီတော်မဟာမိတ်တပ်ရဲ့ရှေ့တန်းသတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်။ online မှာတည်တဲ့ပုံတွေလည်းအများကြီးတင်ထားပါတယ်နော်ဒီမှာတော့ကျွန်တော်တင်လို့မရလို့ပေါ့နော်မတင်ပေးတာပါ။လာရှိုးမိုင်းရလက်မပေါ်မှာရှိတဲ့လာရှိုးမြို့အထွက်ကအကြမ်းဖက်စစ်ကောင်စီရဲ့ခလရ68တပ်စခန်းကိုMNDAA ဥဆောင်တဲ့မြောက်ပိုင်းမဟာမိတ်တပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီလာရှိုးမြို့ခလရ68စကန်သိန်းတိုက်ပွဲအတွင်းစစ်ကောင်စီဘက်ကသေတဲ့သူတွေတော်တော်များတဲ့အပြင်စစ်သားတွေရဲ့မပါလောင်းတွေနဲ့လက်နက်ခေယံတွေကိုပါသိမ်းဆည်းရရှိထားတဲ့အကြောင်းကိုမြောက်ပိုင်းမဟာမိတ်တပ်ကရဲဘော်တွေကနေဗီဒီယိုပါရိုက်ပြီးချပြထားပါတယ်။တပတ်ကစစ်တပ်လော်ဘီတွေကတော့အဲ့ဒီလို MNDAA တပ်တွေစကန်သိန်းတိုက်ပွဲအတွင်းရိုက်ပြထားတဲ့ဗီဒီယိုတွေကိုယူပြီးMNDAA ရဲဘော်တွေနေဆုံးနေတဲ့ရောင်ရောင်လိန်လေဝါတာပြန်တာတွေ့တာလုံနေရပြီတော့လက်တွေ့မှာသူတို့ရဲ့လာရှုံမြို့ကခလရ68တက်စကန်ကြီးကိုညီတော်မဟာမိတ်တပ်တွေကသိမ်းပိုက်လိုက်ပြီးစစ်သားတွေနဲ့ပြည်သူစစ်တွေရဲ့မသားလောင်းတွေဟာဗီဒီယိုဖိုင်ထဲမှာအစုလိုက်ပြုံလိုက်ကိုသေနေကြတဲ့အပြင်လက်နက်ခေယံတွေကိုပါတော်လိုင်းရေးတပ်တွေကသိမ်းဆည်းရရှိထားတယ်လို့ညီတော်မဟာမိတ်တပ်ရဲ့ရှေ့တန်းသတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောထားပါတယ်အဲ့ဒီလာရှုံမြို့ခလရ68တက်စကန်သိမ်းပိုက်မှုအတွင်းအတုံးအယုံသိနေကြတယ်စစ်သားတွေရဲ့မသားအလောင်းဓာတ်ပုံအကြည့်တွေနဲ့ဗီဒီယိုဖိုင်ကိုတော့ရန်ကုန်ကတည်းက Telegram မှာသွားရောက်ကြည့်ရှုနိုင်ပါလိမ့်ခင်ဗျ။ကြည့်နော်အမအလောင်းတွေအများကြီးပေါ့နော်သိတဲ့ဟာတွေလည်းဒါ Telegram မှာသွားကြည့်လို့ရပါတယ်နော်။ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်ကြည့်လာအောင်နော်။ရှမ်းပြည်နယ်မြောက်ပိုင်းကလာရှိုးကျောင်းမဲမိုးကုတ်စတဲ့မြို့နယ်တွေကစစ်ကောင်စီလက်အောက်ခံ NCDN ဝန်ထမ်းတွေအနေနဲ့စစ်ရှောက်မဲဆိုရင်ဝန်ထမ်းတပ်သေးခန့်အထောက်အထားတွေနဲ့ဖုန်းတွင်ဌာနဆိုင်ရာလှုပ်ရှားမှုတွေဓာတ်ပုံတွေအပြင်စာရွက်စာတမ်းတွေကိုပါဖျက်ထားကြပြီစစ်ကောင်စီကညွှန်ကြားလိုက်ပြန်တယ်လို့လာရှိုးမြို့နယ်နေလက်ဝကဝန်ထမ်းတဦးကရန်ကုန်ခေတ္တကိုပြောထားပါတယ်လက်ရှိတိုက်ပွဲတွေပြင်းထန်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းကလာရှိုးကြောင်မဲတီဘောမိုးမိတ်နယ်မိုးကုတ်မြို့နယ်တွေကအကြမ်းဖက်စစ်ကောင်စီလက်အောက်ခံ NCDN ဝန်ထမ်းတွေကိုစစ်ရှောင်မဲဆိုရင်ဝန်ထမ်းနဲ့သက်ဆိုင်တာတွေအလုံးဖုန်းထဲမှာမထားဘဲဖျက်ထားကြဖို့စစ်ကောင်စီအထက်ပိုင်းကနေတဆင့်ဌာနဆိုင်ရာညွှန်ကြားချက်တွေထွက်ထားတယ်လို့ဆိုပါတယ်လက်ရှိလက်ရှုပ်မျိုးကစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာတွေမှာလည်းမှတ်တမ်းမှတ်ရာတွေအကုန်လုံးရွှေ့တင်ဓာတ်တွေရွှေ့ပြီးမသေးနိုင်ဓာတ်တွေကိုဖျက်ဆီးဓာတ်တွေပါလုတ်ခိုင်းလိုက်ပြီးကြောက်နေရပြီပေါ့နော် NCDN ဝန်ထမ်းတွေနဲ့မိသားစုတွေကိုလည်းလက်ရှုပ်မျိုးတိုင်းစစ်ဌာနချုပ်တဲ့ကိုပြောင်းရွှေ့ခြင်းရင်ပြောင်းကြဆိုပြီးပြောသလိုမပြောင်းခြင်းပဲစစ်ရှောင်မဲ့ဆိုရင်လည်းဝန်ထမ်းနဲ့ပတ်သက်တာတွေအကုန်လုံးဖျက်ဆီးလိုက်တော့ဆိုပြီးအထက်ကညွှန်ကြားချက်ထုတ်ထားတယ်လို့
လာရှုမြို့နယ်မှာရှိတဲ့လဝကဝန်တန်းတို့ကပြောထားပါလေကဲဒါကတော့လာရှုမြို့မှာရှိတဲ့နန်းစီတွေနဲ့အခြေအနေဖြစ်ပါတယ်နော်ရှမ်းမြောက်မိုးကောကနေဝန်တန်းနေပါနော်ဟုတ်ပြီကျွန်တော်တို့တရေတို့ထက်ကြည့်လာနော်အဲ့ဒါဘာလဲဆိုတော့ဒီဇော်မဲလိန်ကပါနော်ဒီမင်းအောင်လည်းတမရရာထူးယူတာဥပဒေနဲ့ညီပါတယ်ဆိုပြီးပြောထားတဲ့ဗီဒီယိုဖိုင်လေးပါနော်တစ်ချက်ကြည့်ကြည့်အောင်နော်အမျိုးအခြေခံဥပဒေပုံမှန်419အရနိုင်ငံတော်ရဲ့အုပ်ချုပ်ရေးအာဏာကိုတရားဓမ္မသမ္မတကိုစားလက်တွေ့ကျင့်သုံးဆောင်ရွက်နေတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌကိုပဲလွှဲပြောင်းဆောင်ရွက်ရမှာဖြစ်ပါတယ်။အဲ့မှာတစ်ခုရှိရတော့ကျွန်တော်ပြည်သူ့လူတော်ဥက္ကဋ္ဌကိုဘာကြောင့်ဦးဆောင်မှုမပြုရသလဲဆိုတာနဲ့ပတ်သက်ပြီးပုံမှန်418မှာတော့ဒီလိုအခြေအနေမျိုးမှာလွှတ်တော်ဥက္ကဋ္ဌပဲရှိပြီးလွှတ်တော်တွေမရှိတော့ဘူး။လွတ်တော်ဥက္ကဋ္ဌဆက်လက်တည်ရှိနေတာကလည်းပုံမှန်424ရလွတ်တော်ဥက္ကဋ္ဌအသင်းများရွေးကောက်တင်မြှောက်ပြီးပါကတာဝန်လွှဲပြောင်းရေးအတွက်တာကြာရှိနေခြင်းဖြစ်လို့ဖြစ်ပါတယ်။အတော်မီးခွန်းနေဖြစ်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အနေနဲ့ယာယီသမ္မတအဖြစ်ဆောင်ရွက်မှာလားနာဆကဥက္ကဋ္ဌအဖြစ်ပဲဆောင်ရွက်မှာလားဆိုတဲ့မီးခွန်းနဲ့ပတ်သက်ပြီးပြောရရင်မနေ့ကကျွန်တော်ထုတ်ပြန်ထားတဲ့ထုတ်ပြန်ချက်ထမှာလည်းပါပြီးဖြစ်ပါတယ်။မျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီဆိုင်ရာကိစ္စရာများအလုံးမှာယာယီသမ္မတတာဝန်ဝတ္တရားများကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌလွှဲပြောင်းအနံတာဝန်ထမ်းဆောင်တာပဲဖြစ်ပါတယ်။ကဲ။ဒါကြောင့်အခြေခံဥပဒေပုံမှန်431အရအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီသည်နိုင်ငံတော်အာဏာကိုကျင့်သုံးရမှာနိုင်ငံတော်သမ္မတအမည်ဖြင့်ဖော်ပြဆောင်ရွက်မှာဖြစ်ပါတယ်။ကဲလုံခြုံရေးကောင်စီရောသမ္မတရာထူးတွေအကုန်လုံးယူထားတာပဲနော်။အဲ့တော့မတရားဥပဒေဘယ်လိုပဲရှိယူပါနော်ဒါသူအာနာယူလို့တွတ်နေသူတက်နေတာပေါ့နော်ဒါတွေကဟိုသူအာနာယူမှတိတော့တာပေါ့နော်အဲ့တော့မကြခင်တော့ဒီဂရာဖီလိုပေါ့နော်ညီကုန်းချုပ်တော့မယ်ဆိုပြီးတော့အားလုံးကလည်းထင်ကြီးပြင်းနေကြပါပြီနော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကြည့်လိုက်အောင်နော်ဒါကတော့မင်းအောင်လိုင်းအာနာယူတဲ့အကြောင်းတင်ဆက်ထားတဲ့ဟာဖြစ်ပါတယ်သူအသက်68နှစ်ပြည့်ပြီးချိန်မှာတော့တမရော်ကာကွယ်ဦးစည်းချုပ်ယာရုကိုမစွန့်လွတ်တဲ့အပြင်နိုင်ငံရဲ့အမြင့်ဆုံးတမရယာရုကိုပါသူ့ကိုယ်သူအပ်နေလိုက်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါမင်းအွန်လိုင်းရဲ့ဗီဒီယိုလေးတစ်ချက်ကြည့်လိုက်အောင်နော်သူဒီအာနာယူဖို့ဘယ်လောက်ထိအိမ်မက်ခဲ့လဲဆိုတော့ဗောနော်တင်ဆက်ထားတဲ့ဗီဒီယိုဖြစ်ပါလားချစ်နေပြည့်ပြီးချိန်မှာတော့တမရော်ကာကွယ်ဦးစည်းချုပ်ယာရုကိုမစွန့်လွတ်တဲ့အပြင်နိုင်ငံရဲ့အမြင့်ဆုံးတမရယာရုကိုပါသူ့ကိုယ်သူအပ်နေလိုက်ပါတယ်ကျမကြီးဆိုးရွားနေတဲ့ယာယီတမရဦးမြင့်ဆွေရဲ့တာဝန်တွေကိုအာနာသိန်းစစ်ကောင်းသောဗိုလ်ချုပ်မူကြီးမင်းအွန်လိုင်းထံလွှဲပြောင်းပေးရလိုက်တယ်လို့စစ်ကောင်စီကဇူလိုင်လ22ရက်နေ့ညမှာသတင်းထုတ်ပြန်ခဲ့တာပါသမရဖြစ်ခြင်းတဲ့အကြောင်းအတိအလင်းထုတ်ဖော်ပြောဆိုခဲ့မှုတဲ့မင်းအောင်လှိုင်ဟာအခုတော့သူ့ရဲ့နောက်ဆုံးဆန္ဒကိုရယူလိုက်ပြီးဖြစ်ပါတယ်။တမရော်ကာဝေဦးစည်းချုပ်ယာရုကနေ2021အာဏာသိမ်းပြီးတဲ့နောက်မှာနိုင်ငံတော်ဝန်ကြီးချုပ်ယာရုစစ်ကောင်စီဥက္ကဋ္ဌယာရုနဲ့အခုနောက်ဆုံးနိုင်ငံတော်သမရဆိုတဲ့ယာရုတွေကိုသူ့ဟာသူအပ်နှင်းလိုက်တာလည်းဖြစ်ပါတယ်။အခုနောက်ဆုံးလို့ရက်ကိုကြည့်ကြင်အားဖြင့်မင်းအောင်လှိုင်ဟာနောက်ဆုံးထွက်သက်အထိဆက်မိုက်သွားမယ်ဆိုတာပိုတည်ကြသွားပြီလို့ဝိုင်းတိုင်းသားလက်နက်ကိုင်အဖွဲ့ဖြစ်တဲ့ကင်ရမျိုးသားအစည်းအရုံးကင်နူဘက်ကပြောပါရယ်ဦးကသူရဲ့နောက်ဆုံးလောက်ရတက်တည်ပြလိုက်တာပဲအဲအကြောင်းမို့သူကတော့ဟိုဘာဖြစ်ဖြစ်မိုက်เสียရှိနောက်ဆုံးပေတဲ့အထိမိုက်မဲ့လူပဲလို့ကျွန်တော်အဲ့ဒါပဲပြောချင်တယ်နော်စစ်တပ်ကနိုင်ငံရေးဆုတ်ခွာမယ်အာနံပါတ်1 Federal Democracy ဖွဲ့စည်းပုံခြေခံဥပဒေသိရေးဆွဲရေးကိုလက်ခံရမယ်နံပါတ်3သင်ကူပြောင်းရေးကာလတရားမျှတမှုကိုလက်ခံရမယ်ဆိုတဲ့ဟာကျွန်တော်တို့နိုင်ငံရေးတည်ချက်ပို့တော့ခိုင်မာသွားတယ်ပေါ့ဗျာအာနာသိမ့်ပြီး3နှစ်ကျော်ကြာလာချိန်မှာမင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ဟာတရင်တမလိုက်ကိုလက်နက်ချအညံ့ခံမှုတွေဇက်တိုက်ဖြစ်နေပြီးရှမ်းပြည်နယ်မြောက်ပိုင်းတစ်ခုလုံးနဲ့ရခိုင်ပြည်နယ်တစ်ခုလုံးနီးပါးဆွတ်လို့ရတော့မဲ့အခြေအနေကြာရောက်နေတဲ့အပြင်နိုင်ငံအလဲပိုင်းမန္တလေးတိုင်းတဲကိုတော့တော်လိုင်းအင်အားစုတွေကအလုံးအင်းနဲ့ထိုးဖောက်ဝင်ရောက်နေပြီဖြစ်ပါတယ်ဒီလိုခြေနေမျိုးမှာကိုယ့်အကူသမရယာရုအနေလိုက်တဲ့မင်းအောင်လှိုင်ဟာနိုင်ငံရေးအရညှိနှိုင်းမှုတွေဘာတစ်ခုမှလုံးမမဟုတ်ပဲနောက်ဆုံးထွက်သက်အထိမိုက်ချင်နိုင်မိုက်တော့မယ်လို့တိုင်းပြည်ကိုကြေညာလိုက်တာပဲဖြစ်ပါတယ်။ဒီလောရက်ကိုကျင့်ရင်မင်းအောင်လှိုင်ဟာရေကောက်ပို့ကိုအကြောင်းပြပြီးစစ်ရေးလမ်းစဉ်ကိုပဲဆက်သွားမှတည်ကြသွားပြီလို့ဝိုင်းရင်ရှင်းနေကြီးတူဦးကသုံးသပ်ပါတယ်။အဲ့တော့စစ်ရေးလမ်းစဉ်ကိုသွားပြီးတော့စစ်တိုက်တော်မှာသူကကျွန်တော်ရေကောက်အကြောင်းပြချက်ကတော့ကျွန်တော်ရေကောက်ပွဲတွေလုပ်ဖို့အတွက်ကျွန်တော်စစ်နိုင်မှာဖြစ်မယ်ဒါကြောင့်ကျွန်တော်လည်းအကူညီပေးပါကျွန်တော်နေမင်းလေးတော်တော်များများပြန်သိမ့်ပြီးပြီဆိုရင်တော့ရေကောက်ပွဲတွေလုပ်ပါမယ်ဆိုပြီးတော့ကဘာဝတ္တယုတ်ကောသူကလိန်အောင်မှာအဲ့တော့အလင်ခံကြီးလည်းလိုရတဲ့ခံပေါ့ဒါမှမဟုတ်တယုတ်ကတော့အဲ့လောက်ကြီးတော့မအားဘူးထင်တာပဲလေမင်းအောင်လည်းချိုးထားတဲ့ဖဲကိုတယုတ်ကလိုက်ကရမယ်ဆိုရင်တယုတ်ကလည်းရှင်းရှင်းလေးပဲလေ
မြောက်ပိုင်းမြောက်ပိုင်းဖွဲ့တွေလွတ်ပေးလိုက်ပြီးမန်းလေးကိုတင်လိုက်ပေါ့ပြီးပေါ့အဲ့ဒါဆိုရင်မင်းအောင်လည်းခါကျုပ်ပြီးလဲသွားပြီးအဲ့ဒါမင်းအောင်လည်းနောက်ဆုံးမှစီးရဲနဲ့ရှုံပြီးထွက်ပြေးရမှာအဲ့လိုမှတပါသူကဘလို့မှလက်မလွတ်တော့ဘူးဒီမျိုးစုံနဲ့လက်တလုံးရလှဲ့ပြီးတော့လိန်နယ်လှဲ့ပြပြီးတော့ယူသွားပြီးတော့တသက်လုံးယူအာနာယူသွားတော့မှာသူကနော်ဟုတ်တယ်ကျွန်တော်တို့အစိုးရကြီးပြောတာစစ်နိုင်တိုက်မှာဖြစ်မယ်ဒီကောင်ကြီးကလူလိုပြောလို့မရဘူးမင်းအောင်လည်းလူလိုပြောလို့မရဘူးနော်အသက်20ဝန်းကျင်အရွယ်1984ခုနှစ်မှာစစ်တပ်ထံဝင်ခဲ့တဲ့မင်းအောင်လှိုင်ဟာအာဏာရှင်ဟောင်းဗိုလ်ချုပ်ကြီးနေဝင်နဲ့ဗိုလ်ချုပ်မှုကြီးတန်းရွှေတို့ကိုအားကျခဲ့တယ်လို့နိုင်ငံအမြင့်ဆုံးသမရယာရူကိုလည်းစစ်ကူးယင်ခဲ့သူပါအာဏာရှင်ဟောင်းဦးတန်းရွှေကတော့2010ရွေးကောက်ပွဲနဲ့အတူသူ့ရဲ့အာဏာကိုအန္တရာယ်ကင်းခြင်းနဲ့ဆွတ်လွတ်နိုင်ခဲ့ပေမဲ့လို့မျက်မှောက်မြမသမိုင်းမှာအရက်ဆက်ဆုံးတဲ့ဉာဏ်ပညာအမဲ့ဆုံးအာဏာရှင်မင်းအောင်လှိုင်ကတော့ဦးတန်းရွှေလိုအခွင့်အရေးမျိုးရနိုင်ပွဲကအကြောင်းမရှိပါဘူးခင်ဗျာ။ကဲနော်ရှင်သူလန်းသူရွေးသွားတာပါနော်။အဲ့တော့နောက်ပြီးဆုံးတော့အရက်ဆက်ဆုံးနဲ့ညပညာမေ့ဆုံးဘွဲရတော့ပါနော်တခါလေ။ဟုတ်ပြီကျွန်တော်ဆုံးပါတော့ကိုစီရဲ့ဗီဒီယိုတစ်ချက်လောက်ကြည့်အောင်နော်။သူဘာတွေပြောထားလဲဆိုတာ။အနိုင်တမရယူယူပြီးတော့တူတူတမရခန့်အပ်တယ်ဆိုတော့တင်ထားတဲ့ပို့အောက်မှာဘောမတွေကလာလာရေးတာတွေ့တယ်။အဲ့ဒါဘာလဲဆိုတော့လောင်ချစမ်းတယ်ပါတယ်သူတို့ဘက်ကအချမ်းကိုလူရတွင်းပြီးတော့ဒီကလူတွေကလောင်နေလဲလို့ထင်နေတာမသိနော်ဟုတ်တယ်မလောင်ဘူးမလောင်ဘူးလုံးဝမလောင်ဘူးဒါပေမဲ့လောင်တာလေဘလူလောင်တာတိတာမင်းတို့ဘောမတွေပဲပြန်လောင်နေတာဖွင့်ပြမယ်ကြည့်တော့နော်ဘလူလောင်လဲဆိုတော့မင်းတို့ရဲ့ဘောမတွေရဲ့စိတ်ရပြောင်ကြီးဘာပြောထားတဲ့နားထောင်ကြည့်တိတာဘောမလေးလေးဖုတ်ခွေးလေးလေးမင်းတို့ရဲ့ဆရာကြီးဘာပြောထားတဲ့နားထောင်ကြည့်ပါအတူတူနားထောင်မယ်ငားတယ်နော်နာဆာကဥက္ကဋ္ဌကြီးကသမဏတာဝန်တွေကိုယူတော့မယ်ပေါ့နော်အဲ့တော့သူ့ကိုသမဏခေါ်ရမလားကာကွယ်ရေးဦးစီးချုပ်ခေါ်ရမလားနာဆာကဥက္ကဋ္ဌကြီးခေါ်ရမလားဆိုတော့အဲကျွန်တော်တို့ဘယ်နာမည်ခေါ်လို့ခေါ်ရမှန်းတော့မသိတဲ့အခြေအနေမျိုးတွေဖြစ်လာပြီအဲ့တော့ဒီခင်းနော်ကျင်းနေပေါ့နော်စဖြစ်တဲ့ကအဲတစ်ဖက်ရက်ကွက်ပေါ့အနီရက်ကွက်နဲ့ဒီတော်လည်းရက်ကွက်ကဆွဆွဲထားတာတွေရှိတယ်အဲ့ဒါပါလဲဆိုတော့ဦးမြအောင်လိုင်းကြီးကသမဏအရန်ဖြစ်ချင်တာ။သမဏကြီးကအရန်ဖြစ်ချင်လို့ဒါမျိုးခင်းချင်းနေဖြစ်အောင်သူလုပ်ခဲ့တာပေါ့။ကျွန်တော်တို့မရဘူးဗျ။ကျွန်တော်အများအားကြားခံပြီးတော့ကြားခံပြီးတော့ကျွန်တော်ဖြည့်ရှင်းခဲ့တယ်။သူ့ဘက်လည်းကျွန်တော်တို့ဖြည့်ရှင်းတာလည်းတေချာလည်းဖြည့်ရှင်းနိုင်ခဲ့ပါလေ။အဲဒါတော့နော်သမဏရာလို့ဆိုတော့အောင်းနေတာပေါ့နော်။အဲဖြစ်လာနိုင်ကြလည်းမရှိဘူးပေါ့။သမဏရာလို့တောင်းလို့ရတဲ့ပုံမှန်များခြေခံဥပဒေမှာရှိရင်ပြောရှင်းဦးလေကျွန်တော်တို့ကရှာကြည့်တဲ့ခါကျတော့လုံးဝမရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဥပဒေအကိုကာရလည်းမရှိဘူးအဲ့တော့အဲသူတို့တွေဆွဆွဲပြောဆိုတာတမရဖြစ်ချင်လို့နော်သူတို့ပြောတယ်ဆိုတမရယူယူလို့အဲအခုလိုမျိုးအာနာသိမ့်တယ်ပေါ့ဆိုတာကအားလုံးပြောနေတော့ကျွန်တော်မယုံခဲ့ပါဘူးနော်အခုလည်းမယုံချင်သေးပါဘူးအဲလက်ရှိမယုံလို့မရဘူးတဖက်ပြည်ကွက်ကဝေခံဝေဖန်တယ်လို့မျိုးပေါ့ဗျာနော်အဲကျွန်တော်တို့ကပြန်လည်ပြီးသုံးသပ်ရမယ့်အခြေအနေတော့ရောက်လာပါတယ်ဘာကြောင့်လဲဆိုတော့အဲတမရအရာတူးကိုတောင်းစရာလည်းမလိုဘူးအဲလူယူစရာလည်းမလိုဘူးအော်တိုမက်တစ်အော်တိုမက်တစ်ပေါ့ဟိုဘဇက်ထဲကျလာတာလက်ထဲကိုရောက်လာတဲ့အခြေအနေမျိုးကိုဖန်ဆင်းသွားတာတော့အကျွန်တော်တွေ့ရတယ်အတုအနေနဲ့ပေါ့အာဦးမြင့်စွေအခြေအနေမကောင်းဘူးဦးမြင့်စွေအခြေအနေမကောင်းလို့သူအဲတခုခုပေါ့နော်အဲတခုခုဖြစ်သွားလို့ရှိရယ်ဗန်ဟီယူကအဲဂျာယီတမရတာဝန်ယူရမှာပြအဲ့တော့ဟုတ်တယ်ဒီလောက်တော့ချစ်လာတာပုံမှန်၄၁၉အရာပေါ့အဲဗန်ဒီယူကိုဟာစောစီစီအနာပေးလိုက်အနာပေးလိုက်တဲ့အခါအကွက်တယ်နော်အာလုံးဝတော်သွားပြီဒီကပြောင်းကြီးအမှန်တွေပဲပြောတာတုံးဆိုအဲဦးမြင့်စီပြုတ်ကျလာဦးမြင့်စီရိုက်ထပ်ပြီးပြုတ်ကျရမှာကဗန်ဒီယူစီဟုတ်ပြီဗန်ဒီယူစီရောက်သွားလို့ရှိရင်ကိုယ်လုံးကလည်းဖြစ်ကုန်မှာဆိုတဲ့အကြောင်းကိုဗန်ဒီယူကိုစောစောစီစီအနာပေးလိုက်။နားပေးဟုတ်ဆိုအဲ့ဒီသမရယာလူကြီးကဦးမင်းအောင်လိုင်လက်ထဲကိုယူစရာတောင်းစရာယူစရာမလိုဘဲနဲ့ပုတ်ခနဲ့ကြလာပါလေရော။ဘာပဲဖြစ်ဖြစ်တော့အဲဒီနေရာမှာသူတို့တွေအချိန်လုံးပေါ့နော်ပြောဆိုထားတဲ့သမရယူလို့အဲသမရယာသူကိုလိုချင်တက်မှတ်လုံးလို့သူအာနာထိခဲ့ပါတယ်ဆိုတာကိုတော့ကျွန်တော်တို့မယုံချင်ပါဘူး။ကျွန်တော်တို့အဲเนี่ยสังเกตပါတယ်အခုတော့ဘယ်လိုပဲဖြစ်ဖြစ်ဒီ conspiracy theory ပေါ့
ဒါနဲ့ပတ်သက်ပြီးကတော့တဖြည်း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 နဲ့တော့ကျွန်တော်တို့လက်မခံလို့မရတော့ဘူးလေတန်ရရှိစရာတွေဖြစ်လာကျွန်တော်ကိုယ်တိုင်တော့မှပဲတဖြည်းဖြည်းဖြည်းပြန်သုံးသပ်မဲ့အခြေအနေမျိုးတွေဖြစ်လာပြီးတမလာလည်းသူနတ်ဆာကဥပ္ပထလည်းသူသူပဲဟုတ်တယ်အဲနောက်တစ်ခုကကာကွယ်ဦးစည်းချုပ်လည်းသူဆိုတော့လုတ်ပိုင်ခွင့်ကတော့တရားရဂိုင်တော့မဟုတ်ဘူးနော်300ရဂိုင်တော့သူ့မှာအဲရှိသွားပါပြီတက်ပြက်မှာပို့လို့မလားတရားရဂိုင်တော့မဟုတ်ဘူး300ရဂိုင်တော့အဲ့တော့တာဝန်ကြီးတွေယူတက်လို့ရှိရင်တော့ဒီလိုမျိုးတွေဖြစ်အောင်လို့စင်ချင်ဖို့အများကြီးလုပ်လာတယ်ခစ်ပြတ်မှာအမေအွန်လိုင်းအနေနဲ့ဒီကရှိဘသူမှလက်ညှိုးထိုးလို့မရတော့ပါဘူးအဲ့တော့လက်ညှိုးထိုးခြင်းလို့ရှိရင်မျက်နှာလက်ညှိုးထိုးလိုက်တိုင်းမှာမှတ်ထားပါမျက်ဟိုဘယ်ဆိုပလက်လန်ပြီးသွေးထွေးတယ်လို့ပဲကိုမျက်နှာပေါ်ပဲကိုပြန်ကြမယ်ဆိုတော့မမေ့ပါနဲ့ဒါတွေကမလုံနိုင်ဘူးဟဲ့ဆိုလို့ရှိရင်ဟိုအဒီဟာအကြောင်းပြတာတွေမလို့ကျင်တော့ပါဘူးကျွန်တော်တို့အားလုံးအနေနဲ့เนาะကျွန်တော်တို့အားလုံးလည်းသူတို့ယူဆတယ်လို့မျိုးအဲဦးမေအွန်လိုင်းဒီတမလာယူလို့အာနာထိနေလို့တော့ကျွန်တော်တို့ကလိုက်ယုံကြည်ရလို့ဖြစ်နေပြီเนาะမယုံကြည်လို့မရတော့ဘူးလေပျောင်ကြီးกว่าပြောလာကြမြတ်เนาะပျောင်ကြီးကိုဒီနိုင်ငံရေးလောကနဲ့ပတ်သက်တဲ့စသီလာတဲ့ကเนาะနားထောင်လာတဲ့စကားတွေထဲမှာဒီတခါတော့အလေးပြုရပျောင်ကြီးတကယ်မှန်တယ်เนาะတကယ်မှန်တယ်တကယ်မှန်တယ်ဘာဖြစ်လို့လဲဆိုတော့အခုသူပြောသွားတာလေအမှန်တည်းကြီးပဲလားအဲ့ဒါအမှန်ပဲအဲ့တော့မင်းအွန်လိုင်းတမတာလှုပ်လို့လောင်ကြစမ်းလို့လာရေးနေတဲ့ဘောမတွေကလေအဲ့ဒါလုံးဝခေါင်းထဲမှာအတိတရားမရှိတဲ့ဘောမတွေသိလားဘောမကြီးတူတူတောင်မှပျောင်ကြီးကအမှန်တရားကိုတည်တယ်အခုသူပြောရတာအမှန်နေတမတာယူလို့အာနာသိန်းတာအာနာသိန်းတာစကားကောမဲခိုးတော့ဘာအောင်ကြောင့်မင်းအွန်လိုင်းအကြောင်းပြတဲ့ဟာတွေကိုတစ်ဖက်ဘောမရက်ွက်တွေကအတိုက်ခံလုပ်ပြီးညင်းတယ်အာမင်းတို့ဘက်ကမဲခိုးတော့ဘာအောင်ညာလို့တစ်ဖက်ကပြန်ပြောတဲ့စကားကအာနာမသိန်းခင်မှာလာရှိတယ်တမရလှုပ်ခွင့်ရဖို့အဲ့တော့တမရလှုပ်ခွင့်မရတဲ့အချိန်မှာအာနာသိမ်းတာလို့တစ်ဖက်ကပြောတဲ့ဇာတ်ကားတွေကိုဘောမတွေရက်ွက်ဘက်ကလည်းပြန်ပြီးတော့ခြေပတာပေါ့အခုကဲဒီဇာတ်ကမှန်ဘူးလားကာဝဲဦးစည်းချုပ်လည်းတူနော်အဲနတ်ဆကဥက္ကဋ္ဌလည်းတူပြီးလို့ရှိရင်အခုတခါတမရကြီးလည်းတူကဲဘာဖြစ်ကုန်လဲနောက်ပြီးတော့2008အခြေခံဥပဒေကိုသူတို့စွဲကင်ထားတယ်ဆိုရင်ရော2008အခြေခံဥပဒေထဲမှာကာကွယ်သူ့ကိုမျိုးတို့တမနာလုတ်ခွင့်ပေးထားရတယ်တနည်းမှမရှိဘူးအဲ့တော့အခြေခံဥပဒေထဲမှာလုတ်ပိုင်ခွင့်မပေးထားတဲ့အရာကိုထည့်ပြီးလုတ်နေမယ်ဆိုလို့ရှိရင်အခြေခံဥပဒေကိုပြစ်ပယ်ပလိုက်တာ ਨੇ အတူတူပဲလေဟုတ်တယ်မလားနိုင်ငံတော်အတိုင်းအမြံကောင်စီဆိုတာအခြေခံဥပဒေနဲ့မပါဘူးဒါပေမဲ့လို့လွတ်တော်မှာပြဋ္ဌာန်းအတက်တွင်းပြီးတော့မှအခြေခံနိုင်ငံတော်အခြေခံနိုင်ငံတော်အတိုင်းအမြံကောင်စီဆိုတဲ့ယာဒူးကိုပြီးဆောင်လိုက်တာလွတ်တော်မှာအတက်တွင်းရတယ်လွတ်တော်ရဲ့ဆုံးဖြတ်ချက်ကိုယူရတယ်အခုမင်းအောင်နိုင်လုတ်နေတဲ့လုတ်ရအားလုံးဒီဘယ်လွတ်တော်မှာလဲခေါ်စရာမရှိဘူးလွတ်တော်ဆုံးဖြတ်ချက်လည်းမယူဘူးသူ့တဘောနဲ့သူလုတ်ချင်တာ6လုတ်တာအဲ့တော့ငါတို့ဘက်ကပြောနေတာကဒါကိုပြောတာဒီလိုကောင်မျိုးကိုမင်းတို့တွေထောက်ခံပြီးတော့မင်းတို့ဘဝတွေအပ်မှလာမင်းတို့ဘဝတွေမဟုတ်မင်းတို့မျိုးရိုးစင်ဆက်ဘဝတွေအပ်ကမှာမင်းအောင်နိုင်လွတ်လွတ်နဲ့အာနာမဆုံးဘူးဆုံးမှာမဟုတ်ဘူးဆုံးနေတော့ဘူးဆုံးနေတော့နတ်ဆကဥက္ကဋ္ဌပြီးတစ်ခါတမဒမထက်ယူတယ်တွတ်သူယူတာဘလူးမုံပဲဦးအဲ့တော့တွတ်သူရှောက်ယူနေတဲ့လူပြောက်ကိုဒီတိုင်းခံကြည့်ပြီးထောက်ခံနေကြမှာလားမင်းတို့စစ်သားတွေရဲတွေအောက်မှာဘလောက်အတက်ဆုံးရှုံးထားပြီလဲမင်းကြီးတွေဘလောက်ဆွန့်လွတ်ခဲ့ရပြီးပြီလဲမင်းအောင်နိုင်လက်ထက်မှာမှစစ်တပ်ကပြက်တာရှင်းရှင်းလေးနေဝင်းအာနာသိမ်းခဲ့တယ်တန်းရွှေအာနာသိမ်းခဲ့တယ်စစ်တပ်မပြက်ဘူးနော်စစ်တပ်ပဲအချမ်းကနေပြန်ကြည့်မယ်ဆိုရင်တော့ပြည်သူပဲအချမ်းမကြည့်နဲ့စစ်တပ်ကိုအားပေးတဲ့ဘက်အချမ်းအမကြည့်မယ်ဆိုတော့နေဝင်းလက်ထက်တန်းရှည်လက်ထက်စစ်တပ်မပြက်ခဲ့ဘူးမင်းအောင်လိုက်လက်ထက်စစ်တပ်ပြက်ပြီစစ်တပ်ကပြက်သွားတယ်နော်အဲ့ဒီပြင်ကတော့ကောင်းအောင်ဘူဂျုံအောင်စံဘယ်ဘက်ကကြီးတိပြဘူဂျုံအောင်စံတိဆောက်ခဲ့တဲ့စစ်တပ်မို့လို့နော်ပြက်တယ်ဆိုလို့ရှိရင်လဲဒါကတော်နိုင်ဘက်အချမ်းအလူတွေကဒေါ်ရထွက်ကမှာနော်အဲ့တော့နောက်တစ်ခုကစစ်တပ်ကိုထောက်ခံပါတယ်တပ်မတော်ကိုထောက်ခံပါတယ်ဆိုတဲ့လူတွေအနေနဲ့ကြည့်မယ်ဆိုရင်လဲနေဝင်းအာနာတိမ့်ခဲ့တယ်တော့စစ်တပ်ကမပြတ်ဘူးတန်းရွှေအာနာတိမ့်ခဲ့တယ်တော့စစ်တပ်ကမပြတ်ဘူးအခုမင်းအောင်လည်းတက်မှာစစ်တပ်ပြတ်ပြီအဲ့တော့စစ်တပ်ကိုတော့ပြက်စီးအောင်လုပ်လဲစောက်သုံးကြတဲ့ကောင်ကနိုင်ငံတော်တမရရာဒူးကိုတွတ်တူတက်ယူငါတို့ကလောင်စရာမလိုဘူးလောင်ရမှာမင်းတို့လောင်ရမှာမင်းတို့စစ်တပ်ကိုထောက်ခံပါတယ်ဆိုတော့ဖုတ်ခွေးတွေလောင်ရမှာငါတို့ကအနေဒါကြီးစောက်ကြီးကိုမဆိုင်တာတိတာလှုပ်ချင်တာလှုပ်ထုတ်ချင်တဲ့ဥပဒေထုတ်ဆောက်ကြည့်တခုမှမဆိုင်ဘူးရှင်းလားငါတို့ပဲချမ်းလောင်စရာ no problem ဘာပြဿနာမှမရှိဘူးတိလားငါတို့မှလောင်စရာမရှိဘူး
မင်းတို့မင်းတို့မင်းအောင်နိုင်အမဖင်လောက်ထောင်ပြီးတော့လေဩနော်ကြိုက်တဲ့အမိတ်ကိုပထုတ်ထုတ်ငါတက်ဦးစံပိုင်းဘယင်ပါလို့ထတ်ကျင်ညာအောင်ငါတို့ဘက်ကစောက်ကယူမဆိုင်ဘူးရှင်းလားလောင်ဝမ်းမှာမင်းတို့ဘောမတွေပြောင်ကြီးတွေ့တယ်မလားပြောင်ကြီးလောင်နေပြီတွေ့လားအေးအဲ့ပြောင်ကြီးကအမှန်တရားကိုသိတဲ့ကောင်မို့လို့မင်းတို့ဘောမတွေမှာအရင်ဆုံးထတ်လောင်ပြတာတကယ်လောင်ဝမ်းမှာမင်းတို့ဘောမတွေငါတို့တွေမဟုတ်ဘူးမင်းတို့တွေကပိန်းတဲ့ဟာကိုဂုံယူတယ်မလားเอ้สักกออยู่ไล่เนาะไม่จ๋าหูมีรู้ไอ้โหลเมียนๆปิ้งนี่งารู้อ่องกวยเมียนๆยောက်นี่เว้ยเนาะใส่ไม่กล้าไม่ยောက်ไหนนอกแท้งาตะอู้สั่นไปบะยินสนิทกูฉิ่นลงมั้ยงาบะยินจี้บาโหลแท้จิญญาดิงารู้ก็ปู่ใจดิเนาะชินได้มะล่ะเอ้ไอ้ล่ะเว้ยอภิเษกชินๆเลยเนาะอะแล้วบลูหลองว่ามะแลสู่ดาโหมีรู้คว้นชาตัดอ๋อดีวิดีโอเลโหตินปะไล่ล่ะใส่ไม่กล้าเนาะใส่ไม่กล้าตีล่ะမကြခင်နိုင်တော့မယ်လောလောဆယ်ဘလောက်တောင်တိတ်ကန်ထီထားပြီးတယ်အေးတက်ဖြတ်တဲ့ကောင်ကြီးကိုမင်းတို့ဆက်လက်ခုတ်တီးရင်တော့မင်းတို့ပါချီတွင်နဲ့ကြလိမ့်မယ်ကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါနော်အဲ့တော့အားလုံးကြားခဲ့တဲ့အတိုင်းပဲဒီလာရှုမှာလူ300ကျော်ဒီအလင်းဝင်သွားတဲ့ကိစ္စပါနော်တကယ်ပဲထူးဆန်းတယ်နော်ထူးဆန်းတယ်ဆိုတာကအခုဒီမင်းအောင်လိုင်းအာနာယူပြီးတော့တမရယာယူယူလိုက်တာနဲ့တခါတည်းပေါ့နော်အောက်မှာအလင်းဝင်နေတာလည်းတန်းစီနေတာပေါ့နော်ထပ်ပြီးတော့အလင်းဝင်မဲ့လူတွေလည်းရှိုးမယ်ဆိုတော့ယုံကြည်နော်ဘာလို့ဆိုတော့ဒီသူမတရားဒီတမရရာထုတ်ယူထားတယ်ဆိုတော့အားလုံးလည်းအသိပဲဖြစ်ပါရင်နော်အဲ့တော့ဒီစစ်တပ်ထဲမှာလည်းဒီလိုမျိုးနှချမ်းကွဲသွားမယ်ပေါ့နော်သူ့ကိုထောက်ခံတဲ့အဖွဲ့မထောက်ခံတဲ့အဖွဲ့ပေါ့နော်ဘာပဲပြောဒီအယူတမရလုပ်တယ်ဆိုရင်တော့အန္တရာယ်များပါရင်နော်စစ်တပ်ကလည်းပြတ်တလောက်ဖြစ်နေပါပြီအဲ့တော့အားလုံးအလင်းဝင်တာပဲအကောင်းဆုံးပါလို့ပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ